ကျွန်တော်ပါလာကိုလာဆက်ရှိကျွန်တော်ပါသွားတာအမှုမဲ့တဲ့လောက်ကြီးဒီကလာပြီးတော့သူ့ထုတ်နေမှာမဟုတ်ဘူးညမှာသွားတာအမှုမဲ့တဲ့လောက်ကြီးဟုတ်ပါတယ်ကျွန်တော်သွားတာဒီကနေ့ဟုတ်ကဲ့ပါလို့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 ဒီကနေ့ဟုတ်က
်ချိုးပေါ့လို့မဟုတ်ဘူးအဲ့ဒီမှာခဏပြန်ကျွန်တော်အသေးချာရှင်းပြမယ်ဒီစစ်စကားပြောဘုမဆစ်စစ်တဲ့မှာမတည့်ရက်ပြီးတော့စကားပြောတာကိုထည့်လို့မရဘူးစီတန်းလမ်းလျှောက်ထဲတော့ဟုတ်ပြီကျွန်တော်ပြောပြမယ်ခဏကျွန်တော်ခင်ဗျားတို့ပြောပြဖို့ငကားနေခေါ်တိုင်းကျွန်တော်လိုက်နေရင်ကျွန်တော်အိတ်ချင်တော့ရအောင်ရှင်းတယ်နော်ဘုမဆစ်စစ်နဲ့ကျွန်တော်ဒီဆွမ်းနာပါရှိပြီလေလက်ရွာထဲဝင်တယ်ရွာသားရေစုနေတို့စကားပြောတယ်ပြန်တယ်ဟဲ့ကိုသူကမရှိပဲနဲ့ကွာပြောရင်ခင်ဗျာဟောပြောရင်ဟောပြောပုံမှန်တန်းချင်းတဲ့ပုံမှန်9000ကျပ်ပဲဆောင်းနေရရှိတယ်ဥပဒေလေးချက်ပြန်ဖတ်လာဦးခင်ဗျာဥပဒေဒီမှာပါပြီးတာဟေးเนาะဥပဒေကိုပြန်ပြီးအသေးစားကြည့်လိုက်ဟေးလေခုမှချက်မရပဲစကားပြောလို့ကိုမဆစ်ချင်းနဲ့ဆွဲလို့ရသလားပုံမှန်ဆစ်ချင်းနဲ့ခင်ဗျာခွင့်ပြုချက်မတင်ပေးနဲ့လုပ်တယ်ဆိုရင်ဟာလမ်းတွေ့တယ်အခုစကားပြောတယ်ဗျာအခုဆွဲမလားခင်ဗျာနဲ့ကျွန်တော်စကားပြောနေတယ်လမ်းမှာခုဖြတ်လာတယ်တွေ့လို့လည်းမပြောဘူးလေခင်ဗျာခင်ဗျာအခုဒီမှာလူအုပ်ရှိမှာစကားပြောနေခင်ဗျာအခုဆက်ရှင်းနေဆွဲဟုတ်ဘူးလေခင်ဗျာအတန်း60နဲ့ခေါ်မှာခေါ်ပြောပေးလို့ဒီအတန်း60နဲ့အတန်း60ပုံမှန်နဲ့ဆွဲလीဘာဆက်ရှင်းနေလာပြောနေခေါ်ပြောပေးလောက်တာလေခင်ဗျာအေးလေဆွဲလीအေးလေအဲ့ဘာလို့ဆက်ရှင်းနေဆွဲဆွဲကြတွေ့တာလို့ခင်ဗျာကျွန်တော်လောက်တာလားဒီစီစဉ်ကဟမ်ကဲပြောကျွန်တော်ခီးသားလာလဲတယ်စကားပြောလို့တွေ့လို့ပြောသွားပြန်သွားတယ်ကျွန်တော်လောက်တလားခင်ဗျာဆွဲတာလွဲသားမှန်လားဟုတ်ခင်ဗျာတို့ပြောတာလေခေါ်ပြောပေးလောက်တာလေအေးလေကျွန်တော်ဝင်လာတယ်အခုဝင်လာစကားပြောတယ်အခုဆွဲလीကြာသူလည်းဆွဲရမှာလူရှိမှကျွန်တော်စကားပြောတယ်လာတယ်လေစကားပြောတယ်ညခမက်ပြောတာပဲကြည့်ရဟုတ်ပါဘူးခုမှလည်းစကားပြောတာပဲလေအတန်ကျယ်တယ်နဲ့တို့တာနှစ်ခုပဲရှိတယ်ကဲခုလည်းစကားပြောနည်းနည်းကျယ်ကျယ်ပြောအတန်ကျယ်သွားပြီတူတူပြောတူတူထွက်ဆွဲလीလူဦးရှိမှစကားပြောတာဆွဲလीဥရီရှင်းလားအေးဆွဲတာတော့ခမက်ဟိုကျွန်တော်တို့ခေါ်အေးမလိုက်နိုင်ဘူးတခုပဲလိုက်နိုင်ချုံမအားဘူးခမက်တို့အားရင်ဆွဲနေအောင်မလိုက်နိုင်ဘူးဆက်တာလည်း